အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာမလေးခိုင်ဆွေစင်သိန်းရဲ့တပတ်တာဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာဒီဇင်ဘာလ9ရက်ဒီဇင်ဘာလ9ရက်12လ2022ဒီတပတ်တာဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဆရာမလေးခိုင်ဆွေစင်သိန်းရဲ့ခွန်ရဲ့အသားသမီးများအတွက်ခွန်နဲ့ခွန်နဲ့ဆောင်းရှောင်းရဲ့ဟောစံကြီးကိုကျွန်တော်တို့ရဲ့မင်းသိန်းကနေကျွန်တော်တို့ရဲ့မင်းသိန်းက channel ကနေတင်ဆက်ပေးသွားမှာဖြစ်လို့ဆက်လက်ကြည့်ရှုပြီးအားပေးသွားကြပါလို့လေးစားစွာပန်ကြလိုက်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကိုဆက်ခွင့်မနေရသေးဘူးဆိုရင်လည်း subscribe နဲ့ပြီးအားပေးသွားကြပါနောက်တင်ပြဟောစံများအမြင်နာစင်နိုင်ရန်အတွက်လည်းဘေးနားကခေါင်းလောင်းလေးကိုတောင်းဝန်ထဲမြည်အောင်တစ်ချက်လောက်တော့ထိပ်ပြီးသွားကြပါခင်ဗျာကျေးဇူးများကြီးတင်ပါတယ်တပည့်စာခွန်ရသသမီးအတွက်ဟောစံလေးပေါ့နော်တဲတော့ကနေပြီးတော့ဖတ်ပြီးတဲ့ကျွန်မနမိတ်ဖက်ကပြားလေးနေတဲ့ဆရာမမဟုတ်ပြုတ်ခင်မှာဆရာမလှုပ်စင်တမှုလှုပ်စင်လုပ်နေကြပါတော့နော်လူမျိုးလှုပ်စင်ရဲ့အတိုင်းဆရာမအားလုံးအတွက်ကိုမှန်ကန်တဲ့ဟောပြောချက်တွေဖြစ်အောင်စိုးသောဟောပြောချက်တွေလည်းအញ្ញမ်းနေပပျောက်သွားပြီးတော့ယရိယာတွေပြုလို့ဆောင်ရွက်လိုက်တဲ့အခါမှာအောင်မြင်မှုတွေရရှိသွားအောင်ဆရာမတစ္ဆာဆိုပါမယ်ဒါကြောင့်ယခုလိုက်မှကြည့်ရှုအားပေးနေတဲ့ကိုရင်သားမိမိဆွေထမင်းရှင်ကျေးဇူးရှင်တွေအားလုံးလည်းပဲလိုက်နိုင်ပြီးတော့အာရုံပြုထားပေးပါတော့မြတ်စွာဘုရားရှင်ကိုရုံးမြတ်ကြီးနေတကွာအဘဝိဆန်7000ပုဂ္ဂိုလ်အပေါင်းနဲ့တိုင်းနိုင်ရှင်အပေါင်းတို့ဘုရားတပည့်တော်သည်ရတ္တပံရှိကြီးကြောင့်စာခြင်းမှရှောင်ခြင်းမ၏ဘုရားအီမန်ကန်သောတစ္ဆာစကားကြောင့်ယခုလိုက်တွင်တဲတော်နမိတ်ကပြများဖြင့်ဟောပြောပြရာတွင်ဟောပြောချက်များသည်မှန်ကန်ပါစေကောင်းသောဟောပြောချက်များသည်လည်းကောင်းကြယ်ကောင်းပြီးညံသောဆူသောဟောပြောချက်များသည်တပည့်တော်ယရေယျပြုလုပ်ပေးလိုက်သည့်အချိန်မှစပြီးတော့အញ្ញံဤကိစ္စဖော်ပြပြီးကောင်းကျိုးချမ်းသာများလူရဆန္ဒများပြည့်စုံပါစေတည်းမင်္ဂလာညချမ်းလေးပါရှင်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဘာအုံမဝင်းနေတယ်เนาะဆရာမမဖတ်တတ်လို့ဂရုတွေထဲမှာ share ပေးထားတယ်ကျေးဇူးများကြီးတင်ပါတယ်အခုလူတွေ share လိုက်တော့လေလူတွေအများကြီးသိသွားတာပေါ့เนาะလူတွေအများကြီးသိသွားတော့ဆရာမကိုဘယ်မိမြန်းချင်လဲဆိုရင်လည်းပဲဒါဆရာမကိုအခုလူမျိုးလေးတွေကူညီပေးတဲ့အတွက်ကြောင့်ဆရာမလည်းပဲကျေးဇူးများကြီးတင်ပါတယ်နောက်ပြီးတော့လေအမြဲတမ်းဆရာမအာယုံဆုံးအမြဲတမ်းထားထားပြီးတော့လေဘုရားရှိခိုးတဲ့ဒိဋ္ဌိနဲ့ဆံမရှိရရှင်အဲ့တော့မနက်တိုင်းမနက်တိုင်းဆံမအာယုံဆုံးလေးကက်ကက်ပြီးတော့မှဘုရားရှိခိုးတဲ့အဲ့လိုဘုရားရှိခိုးတဲ့အခါမှာဆံမစီမှာဗေဒီမင်းမြတ်နဲ့ကုဏ္ဏတာမိမိဆွေရေရေပြုလို့ဆောင်ရွက်ကြတဲ့ကုဏ္ဏတာမိမိဆွေနောက်ပြီးတော့ဆံမအပတ်စဉ်လိုက်မှအမြဲတမ်းဟောပြောပေးပြီးတော့ဆံမကိုတရောင်းတနေရနေပြီးတော့မှလိုက်ရမရှိရေလုပ်ပြီးတော့ကုဏ္ဏတာမိမိဆွေအားလုံးတွေကိုစိတ်ချမ်းသာကိုကြမ်းပါပြီးလို့ဆန္ဒတွေပြည့်စုံပြီးတော့ဘေကိစ္စမဆိုးလှုပ်ဆောင်လိုက်အမြဲတမ်းအောင်မြင်ပါစေလို့ဆံမတကယ်ကိုနေနဲ့ထားပြီးတော့မှဆူတောင်းပေးပါလေရှင်။ကိုယ့်ရဲ့ထမင်းရှင်လို့ဆရာမသတ်မှတ်ထားပြီးသားပါ။အဲ့လိုထမင်းရှင်လို့သတ်မှတ်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ဟိုဆူတောင်းပေးတဲ့အခါမှာလည်းပဲဆရာမအမြဲတမ်းဟိုဆူတောင်းပေးပါလေ။ဆရာမဘယ်မှာနေတာလဲဆိုတော့ရန်ကုန်မြို့တောင်ကလာပါဖခင်အနီးရှင်းမာလန်အေဘက်190မြင်းဆောင်တက်ပါရှင်။ဒါဆရာမနေတဲ့အိမ်ပါ။ဆရာမရဲ့ဒီ live ကလေးပြီးသွားပြီဆိုရင်လေအဲ့ဒီ live ကလေးရဲ့ဒီအပေါ်မှာဆရာမစာလေးရေးထားပါတယ်။ဖုန်းနံပါတ်လေးရေးထားတယ်အဲ့ဖုန်းနံပါတ်ကလေးကဆရာမဘိုင်ဘာနဲ့တုံးပါတယ်ပြီးရင်ရေးလိစာလေးကိုလည်းပဲဆရာမရေးထားပေးပါတယ်ရှင်ကျေးဇူးများတင်ပါတယ်ဆရာမရဲ့အပြုတ်လေးကိုမြင်တာနဲ့အေးချမ်းသွားတယ်ဆိုတော့တက်ကလေးပူလာတယ်ဆရာမပီတိဖြစ်ပါတယ်ရှင်ကျေးဇူးတင်ပါတယ်ကိုမိုးကျော်ဆိုတဲ့အကောင်ပိုင်ရှင်ကြီးကျေးဇူးများတင်ပါတယ်ဆရာမအခုလိုဆွတောင်းပေးတဲ့အတွက်ဆရာမလည်းပဲပတ်စံဒီချမ်းသာရင်တော့လေအများကြီးပြီးလိုက်ချင်တာပေါ့နော်ဒါပေမဲ့ကိုကလည်းပဲကိုချမ်းသာတာမေတ္တာတစ်ခုပဲရှိတာအဲ့တော့မေတ္တာတော့အပြည့်အဝချမ်းသာတယ်ဆရာမသာတဲ့လူတိုင်းဆံမလေးမြေရမြစ်တာပို့တယ်ဘသူ့ပဲဖြစ်ဖြစ်တိတိမတိတိဆံမမြေရမြစ်တာပို့တဲ့အကျင့်လေးရှိတယ်။နောက်ပြီးတော့လေဆံမနဲ့တွေ့တဲ့သူတိုင်းကတော့ဟိုသိကြတယ်ပေါ့နော်ဆံမမြေရနဲ့တွေ့လိုက်တိုင်းလူတွေအားလုံးရည်ပြတယ်။အဲ့လိုပဲဆံမတိတိမတိတိရည်ပြတာပဲ။ဘာလို့လဲဆိုတော့အဲ့လိုမျိုးဆံမရဲ့စိတ်ကောကလေအဲ့လိုတတိဆန်လေးတွေဆိုရင်ဆံမဟိုတနာတွေအဲဒီလိုမျိုးလေးမြင်လိုက်လို့ရှိရင်အော်သူတို့ဘယူလာတတ်တယ်ဒါတော့ပဲဆံမအဲ့လိုမျိုးတတိဆန်လေးတိတ်ပဲချစ်တယ်ပေါ့။ဆ
ဆရာမချစ်တတ်တာလူကြီးတွေပဲအဲလူတွေပေါ့နော်လူကြီးတော်ပြေပေါ့ဘီလူတွေကိုချစ်တာအဲလူဆိုရင်ကလေးပဲဖြစ်ဖြစ်လူငယ်ပဲဖြစ်ဖြစ်လူကြီးပဲဖြစ်ဖြစ်ယောက်ျားမိမမရွေးပါဘူးဆရာမချစ်တယ်အဲလူသားဖြစ်ပြီးရောဆရာမချစ်ပြီးသားဒါကြောင့်မလို့ဆရာမဘယ်နေရာတော့တော့လိုက်ပြီဆိုလို့ချင်းအမြင်နဲ့ဆရာမပြုတ်ပြုတ်ပြโอเคเจซุติมาเลยท้ายอย่างนี้เซมาก็จิซุอาไปเลยด้วยเจซุยังติมาเลยอกุเลตะนิงุฤดาตะบีอ่ะนี่สะเต็มไปแล้วเซมาก็ขอเปล่าไปมาเลยสกาฤอายไอ้เล่เซมาก็ไม่เปล่าหรอกเนาะบ่จ่องเลยสรแล้วအဲ့ဒါဆိုလို့ချင်းလေးပြက်တဲ့နေရာလေးနေရှင်အဲ့တော့ကျွန်မအလိုစကားတွေအများကြီးရှောက်ပြောနေလို့ချင်းဒီမှာပြီးရင်မကြည့်လိုက်ရဘဲနဲ့အဲ့လိုပြီးပြတ်သွားလို့ချင်းဟာကနေခင်ကနေဖြစ်သွားမှာဆိုတော့မြန်မြန်လေးဟောလိုက်မယ်နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ထိုင်ရလေးချင်းနေတာကျွန်မဟိုဂျပန်ကနေအော်ဂျပန်ကနေပြောနေတယ်ကျေးဇူးတင်ပါတယ်ဂျပန်ကနေအားပေးတယ်တနင်္ဂနွေသားသမီးရဲ့လက်ရှိအခြေအနေကိုကျွန်မစတင်ပြီးတော့ကြည့်ပါမယ်တင်းငွေသားသမီးတွေကလေလက်ရှိအချိန်မှာကိုလုံနေတဲ့လုပ်ကလေးတွေမှာအစစအရင်အဆင်ပြေတယ်ဗာလေးပဲလုပ်လို့ဟိုမျိုးသမီးတစ်ဦးရဲ့အကူအညီကောင်းတွေထောက်ပံ့ကောင်းတွေလည်းရဖို့ရှိရပေါ့နော်နောက်တစ်ခုကကျတော့ကိုယ့်ရဲ့အထက်လူကြီးတော်၎င်းလုပ်ဖို့ကိုယ်ပဲတော်၎င်းဆရာသမားတော်၎င်းအဲ့ဒါကအမျိုးသမီးဆိုရင်တော့မိမိကိုအကူအညီကောင်းတွေရမယ်လို့တွေ့ရပါတယ်ဥစ္စာပစ္စည်းနဲ့ပတ်သက်ရင်တန်ဖိုးကြီးရဲ့ပစ္စည်းတွေဝင်လာဖို့ရှိတယ်ငွေကြီးနဲ့ပတ်သက်ပြီးတော့မိမိမှာငွေတွေစုပြီးစောင့်ကြည့်တဲ့အရာမျိုးလေးတွေပေါ်လာတတ်ပါတယ်။နောက်တစ်ခုကကြတော့မိမိကိုယ်တိုင်ပဲလိုအပ်တဲ့အရာလေးတွေမှာလည်းပဲပုံငွေဘလောက်ပဲသုံးငွေရတဲ့မှာပေါများကျွဲဝရတယ်ဆိုတဲ့တက်ကိုရရှိစေတယ်။ကိုကသူတော်ဘွားကိုထောက်ပံ့နေရတာလည်းပဲအဲ့ဒီငွေဟာကို့မှာပြတ်ထွက်သွားတယ်လို့မရှိဘူး။ပေးလိုက်တယ်ပေးလိုက်ပေမဲ့လည်းပဲကို့စီကိုတစ်ချက်ပေးလိုက်ရင်နှစ်ချက်ပြန်ဝင်လာတယ်ဆိုတဲ့နမိတ်ကလေးကိုတွေ့ရပါတယ်။မိတ်ဆွေကံဆရာသမားကံအခုကြီးကောင်းကြီးထောက်ပံ့ကောင်းကြီးရမှုရှိပါရဲ့။ပညာရေးနဲ့ပတ်သက်ပြီးတော့သင်တန်းတက်လို့သူမိတ်ဆွေတွေစာမေးပွဲပြင်မဲ့မိတ်ဆွေတွေတင်းငွေတွေသားသမီးတွေအလုံးစုံကိုအစီအပြေမယ်လို့တွေ့ရပါတယ်။နောက်တစ်ခုကမြေနဲ့ပတ်သက်တဲ့ကိစ္စရဲ့ဒီမြေကံကောင်းနေအယောင်းဝယ်လုပ်ကြိုင်မယ်ဆိုရင်လည်းမြေနဲ့ပတ်သက်ပြီးအယောင်းဝယ်တွေကောင်းပါလိမ့်မယ်။အိမ်နဲ့ပတ်သက်ပြီးတော့အိမ်ပြင်တာအိမ်ပြောင်းတာအိမ်ရွှေ့တာတွေရန်ကောင်းနေအိမ်အယောင်းဝယ်လုပ်ကြိုင်မယ်မိတ်ဆွေတွေဆိုရင်လည်းဒီတစ်ပတ်ထဲမှာကျင်းပြီးပေါ့ကိုအကျိုးပေးပါလိမ့်မယ်။ဒီတစ်ပတ်ဆိုတဲ့နေရာမှာဆရာမအခုဟောပြောပေးခြင်းဒီ2022မှာ10/12/2022တပတ်စာကိုဆရာမဟောပြောပေးတာပဲဖြစ်ပါတယ်။အိမ်ရအကြီးအကဲရဲ့အကူအညီကောင်းအထောက်ပံ့ကောင်းတွေကိုလည်းရတတ်ပါတယ်တော့။ဆွေမျိုးညီကိုမောင်နှမတွေရဲ့အကူအညီချင်းမဆာခြင်းကိုလည်းရရှိပြီးရွယ်ဝေးရာဆွေမျိုးသားချင်းတွေရဲ့အကူအညီကောင်းရမယ်။မိမိကခရီးထွက်မယ်လို့ရည်ရွယ်ထားတဲ့မိတ်ဆွေတွေဒီတစ်ပတ်ထဲမှာတေချာပေါက်ခရီးကံကောင်းနေပါတယ်။ခီးသွားမှုလည်းရှိပါသေးတယ်။အဲ့တော့ကောင်းသောခီးလည်းဖြစ်တတ်ပါသေးတယ်။ရန်အနေနဲ့လုံးဝမရှိပါဘူး။ဒါပေမဲ့လည်းလုပ်ငန်းဝင်တွေကိုကြည့်တဲ့အခါမှာမိမိကစိတ်တိုင်းမကြလို့အရာရာကိုလိုက်လံပြီးတော့လုပ်ကြိမ်ပေးရင်ဖြင့်စိတ်တွေပင်ပန်းနေတာမျိုးလေးရှိမှရှိတတ်တယ်ပေါ့နော်။ပေါ်လာတတ်ပါလေ။အခြေအနေနဲ့ပတ်သက်ရင်ချစ်သူရဲ့ထင်မြင်လွဲမှားမှုတွေခံရတတ်တယ်။အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့ကြည့်လိုက်တဲ့အခါမှာမိမိအိမ်တော်ဘက်မကျန်းမာမှာဖြစ်တဲ့အတွက်ကြောင့်စိတ်ညစ်ရတတ်ပါတယ်။နောက်မိမိရဲ့ကျန်းမာရေးယူကြည့်တဲ့အခါမှာကျန်းမာရေးနဲ့ပတ်သက်ပြီးတော့တစ်ခုပြီးတစ်ခုဆိုလိုညံ့တတ်ပါတယ်။အဓိကတော့မျက်စိဥပဖြစ်တတ်ပါတယ်ဒီစိတ်လေးပါ။ရင်းချမ်းမှုအခြေအနေကိုကြည့်တဲ့အခါမှာမိမိအတွက်လည်းမဟုတ်ဘဲနဲ့လူတစ်ပါးအတွက်လူတစ်ပါးဆိုတဲ့နေရာမှာမိမိအိမ်ကနေပြီးတော့မှရေကူမောင်တို့မှအတွက်တော့လကောင်းအဲ့ဒါတွေကလေးစုံမြေဖက်လူပြိုအပြိုအတွက်ဆိုတော့ပူပန်စရာမရှိဘူးလင်းစုံမီရဲ့ဖက်နဲ့ပတ်သက်ရင်တော့ပူပန်စရာလေးရှိတယ်တကယ်လို့ရေကုန်မောင်နှမကိုဝေးနေတယ်ဆိုရင်ကိုနဲ့ဆက်မိဆရာညီမလိုနေတဲ့သူနောက်ပြီးတော့မောင်နှမလိုနေတဲ့သူတွေသူတို့တွေရဲ့ဒီအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စရဲ့ဒီကိုရှုပ်ထွေးပြီးတော့လိုက်နိုင်ဖြေရှင်းပြရတတ်ပါတယ်ဒီတစ်ပတ်ရဲ့ကံအချင်းညူကြည့်တဲ့အခါမှာမိမိအနေနဲ့ကံအားဟာနည်းငယ်နေနေပါတယ်အဲ့တော့ကံအားနည်းတဲ့အတွက်ကြောင့်မလို့ထီတို့ကန်ဆန်းလို့ပြောမိတ်ဆွေတွေထီကံကိုမတရားမလုပ်ပါနဲ့အဲ့တော့တကယ်လို့ထီတို့ကန်ဆန်းခဲ့မယ်ဆိုရင်လည်းရှစ်တလုံးကိုပိုင်ကန်ပြီးတော့ထီတို့ကန်ဆန်းမယ်ဆိုရင်ထီကံအားလည်းကောင်းပြီမှာပဲဖြစ်ပါလိမ့်လက်လာပါနဲ့ပတ်သက်ပြီးတော့အလုံးပွင့်လန်းလာပါလိမ့်မယ်ဒါပေမဲ့အရန်ကံရောမလုပ်ပါနဲ့ထီနေနေနေပဲလုပ်ပါအ
အကျိုးပေးတဲ့အရာကအသားရောင်တွေကိုစောင့်ပါနောက်ပြီးတော့အကျိုးပေးတဲ့နေ့နေ့ကဘုဒ္ဓဟူသာသမီးတောက်ကြသာသမီးရဲ့ကိုရီကောင်းတွေထောက်ပံ့ကောင်းတွေကိုရတတ်ပါတယ်နောက်ရှောင်းဝမဲ့နေ့နေ့ကတလင်းမွေသာသမီးတွေကိုရှောင်းပါဒါတလင်းမွေသာသမီးတွေကိုဟောပြောပေးတာနော်မိမိရဲ့အပြင်နောက်ထပ်တလင်းမွေသာသမီးတွေကိုရှောင်းကြည့်ပြီးတော့မှလွတ်လွတ်ပါဒါဆိုရင်တော့အဆင်ပြေပါလိမ့်မယ်အားမှုနဲ့ပတ်သက်ပြီးတော့ပူပန်စရာဘာမှမရှိပါဘူးမိမိအနေနဲ့သူတစ်ပါးရဲ့ကုညီမှုတွေသူတစ်ပါးရဲ့ထောက်ပံ့ပေးမှုတွေရရှိတဲ့အတွက်ကြောင့်ဒီတစ်ပတ်ထဲမှာကိုလုပ်ချင်တဲ့အရာလေးတွေနောက်ဈေးဆိုင်တို့နောက်ပြီးတော့ကုမ္ပဏီရုံးခန်းတို့အယောင်ဝယ်တို့ခြင်တဲ့သူတွေတို့ဒီတစ်ပတ်ထဲမှာလူစီကားခြင်းအယောင်ဝယ်ကောင်းခြင်းရောင်းမဲ့ဝယ်ပိုင်းတွေအစီအပြေခြင်းပွင့်လဲခြင်းဆိုတဲ့နိမိတ်ကလေးကိုတွေ့ရှိရပါတယ်တနင်္ဂနွေသားသမီးရဲ့တပတ်စာအញ្ញံခိုက်ဒီကင်းစင်ပေါ့ပြောစီကိုဆရာမရေဒီယာလေးပြီးချင်ပါတယ်ပြုလို့ဆောင်ရမယ့်ရေဒီယာကမိမိအိမ်ရှိမှာတပြေးပြေးလေးတပင်းဆိုင်လိုက်ပါဘယ်နေရာမှာပဲစိတ်ဆိုင်အိမ်ရှိမျက်နှာစာဆိုရင်ရပါတယ်အဲ့တော့တပြေးပြေးပေါက်ကလေးဝယ်ပြီးတော့တပြေးပြေးဆိုင်ပြီးတော့ကိုလိုအပ်တဲ့အရာလေးတွေကိုရွှေငွေပေါ့နော်တကယ်လို့ရွှေငွေမရှိတော့လည်းပဲအမွှေးနှမ်းတာပေါ့အဲ့ဒါလေးတွေကိုလောင်းပြီးတော့မှရေလေးမနဲ့မနဲ့ဖြန်းပြီးတော့မှဆူတောင်းနိုင်နေမယ်ဆိုရင်လည်းပဲဒီတပြေညုံလေးတွေထွက်လာတာနေဒီတပတ်တော့တွင်ထဲမှာပို့လုပ်တဲ့အရာတွေမှာအညွတ်တလူလိုတက်စီလာပဲဖြစ်ပါတယ်နော်တနင်္လာသားသမီးတွေရဲ့ဟောစရံလေးဟောပြောပေးမှာပဲဖြစ်ပါတယ်တနင်္လာသားသမီးတွေလက်ရှိလုပ်နေတဲ့အလုပ်တွေမှာကုန်တယ်ပဲဖြစ်ဖြစ်အယောင်ဝယ်လုပ်ကိုင်းနေသူပဲဖြစ်ဖြစ်ကုမ္ပဏီဝန်ထမ်းပဲဖြစ်ဖြစ်လက္ခဏာပဲဖြစ်ဖြစ်မိမိရဲ့အလုပ်မှာလုံဆောင်ချက်တွေအစီအပြေမဲ့ကံကောင်းပြီးကိုတွေးနေတဲ့အတွေးခေါ်တွေအေဂျင်စီတွေအယူဆတွေအားလုံးမှန်ကန်နေလို့တွေ့ရပါတယ်နော်ဥစ္စာပစ္စည်းနဲ့ပတ်သက်ရင်တော့ဥစ္စာပစ္စည်းတွေဝင်လာမှာပဲဖြစ်တယ်ဖတ်ထားတဲ့တန်ဖိုးကြီးပစ္စည်းတွေဒီတစ်ပတ်ထဲမှာကျင်းတည်ပေါဝင်လာပါလိမ့်မယ်ငွေကြီးနဲ့ပတ်သက်ပြီးတော့ငွေအချီးအငှားလုပ်ထားတဲ့သူတွေလည်းပဲဒီတစ်ပတ်ထဲမှာငွေကန်အရန်ကောင်းနေပါတယ်ဒါကြောင့်တင်းလာသားသမီးမိတ်ဆွေများငွေနဲ့ပတ်သက်ပြီးတော့ခက်ခဲနေတယ်ဆိုရင်တော့ဒီတစ်ပတ်မှာစိတ်ချမ်းသာစရာကြီးကြားရပါလိမ့်မယ်မိတ်ဆွေပေါင်းတဲ့နဲ့ပတ်သက်ရင်မိတ်ကောင်းဆွေကောင်းတွေတွေ့တဲ့တင်းနောက်တစ်ခုကကြတော့မိမိရဲ့အလုပ်ထဲမှာမိမိကိုမနာလိုတဲ့သူတွေရှိနေတယ်ဒါကိုဂရုစိုက်ပေးပါနော်အိမ်နဲ့ပတ်သက်ပြီးတော့အိမ်ရဲ့အကူအညီထောက်ပံ့ကောင်းတွေကိုရရှိတတ်ပါတယ်အိမ်နဲ့ပတ်သက်ပြီးတော့စိတ်ချမ်းသာစရာလေးကြည်လူးစရာလေးကြားတတ်ပါတယ်နောက်တစ်ခုကအိမ်အယောင်ဝယ်လုပ်ကိုင်တဲ့မိဆွေများဒီတစ်ပတ်ထဲမှာကျင်းတည်ပေါ့မိမိအိမ်ကိုလာကြည့်ရနောက်မိမိတိုက်ခန်းကိုလာကြည့်ရနောက်ပြီးတော့လာကြည့်ပြီးတဲ့အခါမှာဈေးစကားပြောရင်အထင်မှော်မဖြစ်ဘဲနဲ့ရှော့ရှော့ရှူရှူနဲ့အစီအပြေမဲလို့တွေ့ရပါတယ်နောက်ပညာရည်နဲ့ပတ်သက်ပြီးတော့ပညာရည်ဖြည့်ချတဲ့သူတွေဘာပညာရည်ကိုပဲဖြည့်ပြီးစာမေးပွဲကိုပဲဖြည့်ပြီးကောင်းစွာဖြည့်ဆို့နိုင်မယ်လို့တွေ့ရပါတယ်နိုင်ငံရေးချရွေထားတဲ့တနင်္လာသားသမီးမိတ်ဆွေတွေနိုင်ငံခြားကံအရန်ကောင်းနေပါတယ်နော်ဆွေမျိုးသားချင်းညီကိုမောင်နှမနဲ့ပတ်သက်ပြီးတော့သူတို့တွေရဲ့ကျန်းမာရေးကြောင့်စိတ်အနေငယ်ညင်ရတတ်ပါတယ်မိမိကိုယ်တိုင်ကပဲလိုက်လံပြီးတော့ငွေတွေထုတ်ရှင်းပြီးတော့ကျန်းမာရေးအတွက်စိတ်ကူးတာပေးရတတ်ပါတယ်အထူးသဖြင့်တက်ကြီးရွယ်ဦးသို့မဟုတ်မိမိတဲ့အသက်အရွယ်အနေငယ်ကြည့်ရသူပဲဖြစ်ဖြစ်မျက်စိဥပ္ပဖြစ်တဲ့လို့အဲ့ဒီမျက်စိဝေဒနာအတွက်ကိုစီကူတာမှုပေးရတတ်ပါတယ်ရန်အနီယူကြည့်တဲ့အခါမှာမိမိကိုမနာလိုတဲ့သူဆဆွားဆရာမပြောခဲ့တယ်လို့ပဲမနာလိုတဲ့သူအတိုက်ခံလုပ်နေတဲ့သူတွေရှိပါတယ်သို့တော်လည်းပဲမိမိကထိခိုက်မှုမရှိဘဲနဲ့စိတ်တော်၎င်းခန္ဓာကိုယ်တော်၎င်းလုပ်ငန်းခွင်တော်၎င်းဘာကိုမှထိခိုက်မှုမရှိဘဲနဲ့ကိုကပို့ပြီးတော့ပို့ပြီးအောင်မြင်မယ်လို့နှမိတ်ကိုတွေ့ရပါတယ်ဒါကြောင့်စိတ်ထဲမကြပဲကြိုးစားသွားပါလို့တင်းမာသားသမီးတွေကိုဆရာမပြောချင်ပါတယ်အချီးအင်းနဲ့ပတ်သက်ပြီးတော့မိမိချစ်သူနဲ့လမ်းခွဲရတတ်တယ်။မိမိချစ်သူကလည်းမိမိကိုလမ်းခွဲစကားပြောတတ်တယ်။အိမ်တော်ကြီးနဲ့ပတ်သက်ရင်တော့အိမ်တော်ဘက်ရဲ့ခရီးကိစ္စတွေနဲ့အလုံးရှုံနေတတ်ပါတယ်။ကျမကြီးနဲ့ပတ်သက်ရင်ဘာတွေဖြစ်တယ်လဲဆိုတော့အမြဲခေါင်းမူတော်ခေါင်းကြိုက်တာတွေဖြစ်တတ်ပါတယ်။ဒါကြောင့်မို့လို့ရေချိုးမှတ်တတ်တယ်သတိထားပါ။ငြိမ်းချမ်းမှုကြီးတဲ့အခါမှာမိမိရဲ့အတွက်လုပ်ငန်းခွင်တော်၎င်းငွေကြီးတော်၎င်းနောက်ပြီးတော့အပြောင်းရှိတော်၎င်းကောင်းသောပြောင်းလဲခြင်းတွေတွေ့ရမယ်လို့ဒီနှမိတ်မှာတွေ့ရပါတယ်ဒါကြောင့်မို့လို့အပြောင်းရှိတွေလည်းအရန်ကောင်းတယ်ရာတူးရာခံနဲ့ပတ်သက်ပြီးတော့ရည်ရွယ်ထားတဲ့မိတ်ဆွေတွေတနင်္လာသားသမီးတွေဒီတစ်ပတ်ထဲမှာရာတူးနဲ့ပတ်သက်တဲ့သတင်းကောင်းတွေကိုကြားရတတ်ပါတယ်ကံရဲ့အခွင့်အလမ်းကောင်းတွေရရှိတတ်တယ်ကံတအားကောင်းပါတယ်ဒါကြောင့်ထီထူးကံစမ်းလို့သူတနင်္လာသားသမီးတွေ
တတလုံးကိုပိုင်ကန်ပြီးတော့ဒီထုကန်ဆမ်းမယ်ဆိုရင်ဒီကန်အားလဲကောင်းနေပါတယ်အကျိုးပေးတဲ့အရောင်နဲ့ကြည့်မယ်ဆိုရင်တော့အစိမ့်တူရောင်လေးတွေကိုစောင့်ခြင်းဖြစ်လဲပဲကန်အားကောင်းနေပါတယ်အကျိုးပေးတဲ့နေသားသမီးကိုပြောပါဆိုရင်စနေသားသမီးရဲ့အကူအညီကောင်းတွေထောက်ပံ့ကောင်းတွေကိုရတတ်ပါတယ်လက်လာပါနဲ့ပတ်သက်ပြီးတော့အလုံးကိုရှင်လန်းလာပါလိမ့်မယ်ဘယ်တော့မှမကူငွေချင်းနဲ့ပတ်သက်ပြီးတော့ပုံမတင်ထားတဲ့ငွေအမောက်ထုကိုတက်လာဖို့ငွေအမောက်ထုကိုရလာဖို့ရှိပါတယ်။ဈေးဆိုင်အယောင်းဝယ်လုပ်ကင်တဲ့မိတ်ဆွေတွေ၊ဆိုင်မာလည်းပဲလူစီကားသလိုမိမိရဲ့အယောင်းဝယ်အတွက်ပုံပစ္စည်းတွေဟာအင်မတန်မှဘလောက်ထည့်ထည့်ထည့်တဲ့လောက်ကိုပုံတွေထွက်နေပြီလို့တွေ့ရပါတယ်။အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဘာတွေရှိလဲဆိုတော့မိမိကိစ္စမဟုတ်ဘဲနဲ့သူတော်ဘာကိစ္စတွေကိုပခုံးထမ်းနေရပြီးတော့အာမခံတဲ့ကိစ္စတွေအတွက်လည်းခေါင်းတွေရှုပ်နေရတတ်ပါတယ်။ဒါကြောင့်ဂယူလေးစိုက်ပေးပါနော်။တနင်္လာသားသမီးမိတ်ဆွေတွေအတွက်ဆရာမတပတ်စာကံကောင်းမှုတွေမိမိစီကိုရောက်ရှိလာအောင်ရည်ရည်ရလေးပေးချင်ပါတယ်ပြုလို့ဆောင်ရမယ့်ရည်ရည်ရကကြတော့ကြက်ဒီခွေးဒီကြောင်းဒီကိုအစာမျိုးများကျွေးပါအဲ့ဒီလိုအစာကျွေးပြီးတော့ကိုလိုအပ်ဆုံးစုကိုတောင်းပါဒါဆိုရင်တော့ဒီတပတ်ထဲမှာဝင်လာမစဲတဲတဲတဲဆိုတဲ့နမိတ်ကြီးရရှိပါလိမ့်မယ်အင်္ဂါသားသမီးတွေကိုဟောပြောပေးမှာပဲဖြစ်ပါတယ်။အင်္ဂါသားသမီးတွေလက်ရှိအလုပ်မှာမိမိကိုကြောက်ချခံရတဲ့တည်းနောက်ပြီးတော့ဈေးရောင်းဝယ်လုပ်ကြတဲ့သူတွေကကျတော့စိုက်နှာနှီးခြင်းကမိမိကိုနာမည်ဖြတ်တာမျိုးတွေခံရတဲ့တည်းအဲ့ဒါလေးကိုဘီဘူးဆိုင်ပါ။ဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့ရှိနေတာလေးတွေကိုထွက်တတ်ပါတယ်။ဒါလေးကိုသတိထားပါ။ဥစ္စာပစ္စည်းတွေပျောက်တာဒါမှမဟုတ်အတုံးလိုလိုထွက်သွားတာအဲ့ဒါလေးတွေ့ရတတ်ပါတယ်။ဘီဘူးဆိုင်ပါနော်။မိတ်ဆွေကံကိုကြည့်တဲ့အခါမှာမိတ်ဆွေအပေါင်းသင်းနဲ့ပတ်သက်ပြီးတော့သူတစ်ပါးကမိမိကိုကြောက်ချတာကြောက်တော့တာနောက်ပြီးတော့ကိုယုံကြည်ရပါလေဆိုတဲ့လူကကိုဒုက္ခပေးသွားတာမျိုးကြီးကျင်းဝတ်တတ်ပါရင်ဒါလေးကိုဂရုစိုက်ပါနော်အိမ်နဲ့ပတ်သက်ပြီးတော့အိမ်ရဲ့အကူအညီကောင်းလေးတွေထောက်ပံ့ကောင်းလေးတွေရတတ်ပါရင်နောက်ပြီးတော့မိမိမှာအိမ်နဲ့ပတ်သက်ပြီးတော့အလှူဒန်းတွေလိုအပ်တတ်ပါရင်ဘာသာရေးနဲ့ပတ်သက်တော့အလှူဒန်းတွေကိုပို့ပြီးတော့လုပ်ကင်ရတတ်ပါရင်ဆွေမျိုးညီကိုမောင်နှမကံအရန်ကောင်းနေဆွေမျိုးသားချင်းရဲ့အကူအညီကောင်းတွေကိုရတတ်ပါတယ်မထင်ထားတဲ့ဆွေမျိုးတွေကနေပြီးတော့အကူအညီကောင်းတွေကိုပေးလာပါလိမ့်မယ်နောက်တစ်ခုကကျတော့မိမိမှာဟိုအိမ်နဲ့ပတ်သက်ပြီးတော့ပေါ့နော်ဆောဆောကဆရာမပြောခုကြံသွားတယ်အိမ်နဲ့ပတ်သက်ပြီးတော့အိမ်ပြင်အိမ်ဆောက်လုပ်ရတတ်ပါတယ်အဲ့ဒီအိမ်ပြင်အိမ်ဆောက်တွေကလည်းအရန်ကိုကောင်းနေပါတယ်နော်ရန်အန်ဒီရှိနေပါတယ်ဘင်းဆိုင်ပါအဓိကတော့အပြိုင်ပေါ်တာအတိုက်ခံပေါ်တာအဲ့တော့အဲ့ဒီအပြိုင်ပေါ်တဲ့အတိုက်ခံပေါ်တာကမိမိစိတ်အနှောင့်အယှက်ဖြစ်ရတဲ့ပါတယ်ဒါကြောင့်အဲ့စိတ်အနှောင့်အယှက်ဖြစ်စီတဲ့အရာလေးတွေကိုဘင်းဆိုင်ပေးပါနော်ဒေါသမထွက်ပါနဲ့စိတ်ထဲမှာလည်းညစ်နေပါနဲ့စိတ်ထဲမှာလည်းမထားပါနဲ့တခါတရံမှာစိတ်ထဲကိုအယံထဲလုံးအကြည့်တဲ့အခါမှာဘာဖြစ်တယ်လဲဆိုတော့ယောဂလေးရတယ်နောက်ပြီးတော့ကိုလည်းစိတ်အလိုမချမှုတွေဖြစ်တယ်နောက်လက်လဲပိတ်ပါတယ်ဒါကြောင့်လက်အပိတ်မခံပါနဲ့စိတ်ထဲမှာလည်းမွန်းချမှုတွေမရှိပါနဲ့ယောဂလည်းအဖြစ်မခံပါနဲ့နော်အချီးနဲ့ပတ်သက်ရင်မိမိချစ်သူနှစ်ဦးကြားထဲမှာတယောက်ယောက်ကနေပြီးတော့မှဂျောင်းဝင်တက်ပါတယ်ဥပမာမိန်းကလေးဆိုရင်ယောက်ျားလေးအနောက်ရှက်ယောက်ျားလေးဆိုရင်မိန်းကလေးအနောက်ရှက်မိမိချစ်သူကအခြားသောသူတစ်ယောက်နဲ့ပတ်သက်သွားတာမျိုးတွေဖြစ်တဲ့တည်းအဲ့တော့ဒါလေးကိုဂရုစိုက်ပါအဲ့တော့ကိုဟာတခုခုချုံရင်းနေလို့ဓမ္မမို့ဘယ်လိုချုံရင်းတာလဲအဲကျမကြီးကြောင့်လားဓမ္မမို့လို့ချင်မိမိကအပြောအဆိုအဆင်မပြေလို့လားဓမ္မမို့ရင်မိမိရဲ့စိတ်ထဲမှာအမြဲတမ်းချစ်သူအပေါ်မှာနိုင်တဲ့စိတ်နည်းလေးတွေရှိနေတာလားဒါလေးကိုမိမိရဲ့ချစ်သူကမိမိကိုမညှို့ညင်အောင်ဆင်ခြင်လိုက်ပါအိမ်တော်ကြီးနဲ့ပတ်သက်ပြီဆိုရင်တော့မိမိအိမ်တော်ဘက်ကမိမိအပေါ်မှာနိုင်တဲ့စိတ်နည်းလေးတွေလုပ်တတ်ပါတယ်အဲ့ဒါကိုဂရုစိုက်ပါကျမကြီးနဲ့ပတ်သက်ပြီးတော့ဆူဆူဝါမတွေ့ရပါဘူးမိမိရဲ့အိမ်မှာတော့၎င်းတမမို့အိမ်နီးချင်းမှာတော့၎င်းမိမသားတွေပေါ့နော်ကိုဝင်ရတယ်ဆိုတော့နမိတ်ကလေးတွေ့ရတတ်ပါတယ်အဲ့ဒီလိုကိုဝင်ရတယ်သာသမီယတနာဖောက်ကားတယ်လို့နမိတ်တွေ့ရပြီဆိုရင်တော့ထီပြေးထိုးပါထီပေါက်ဖို့ကံအားရှိနေပါတယ်ငြိမ်းချမ်းမှုကိုကြည့်တဲ့အခါမှာငြိမ်းချမ်းမှုတွေမိမိစီကိုရောက်ရှိလာပါလိမ့်မယ်။ကံရဲ့အနှဲ့ပြောင်းနေလဲကျုံ့တက်ပါတယ်။အဲ့ဒီကံဟာကောင်းသောပြောင်းလဲခြင်းတွေကျုံ့မှာပဲဖြစ်ပါတယ်။လက်လာပါနဲ့ပတ်သက်ပြီးတော့အလုံးကိုရှင်လန်းလာပါလိမ့်မယ်။ထီထိုးကံဆန်းလူသူမိတ်ဆွေတွေခုနှစ်တလုံးကိုပိုင်ကံပြီးတော့ထီထိုးကံဆန်းမယ်ဆိုရင်
ठीक है आने कौन ही बाबे के पारे ना भी रो डी डबा माँ मिमी ये नहीं है तू रोहा का चाव डोला चाव चारा सुने नहीं आमा मिमी यार नहीं मैं कोई देखा चार द्वारा म्यूरी बच्चे आऊं बादा ही सरना आली उल्लू बाहर उसे हमारे टाइटों चमारे ऐरो कोनो कुवा उम्मीद ने आगू सामा बड़ी सही नहीं दुआरो कोनो कुवा लेगो कोनो डबा ले ये डबा कोनो बड़ी सही बीचे भी कोई सरना रियो टेट आउल्लू बाह आलू ने पता भी रखूं मैं से आपारी चले सरो मिमी बैठा था मैं ते आउली बाह दासु อิงาดาตะบี้ด้วยตะบัดสาเสียมายะริยาลีปี้เจมาเรปิลุซองยะเมยะริยากามิมิไอ้มานวานุต้องกวยสักกันดูแลเจเปลุยสนะเรปี้ซงเสียมาเวဖြစ်ပါတယ်ရှင် အခုဘုဒ္ဓဥဒ္ဒသမီးတွေကိုဟောပြောပြမှာပဲဖြစ်ပါတယ်ဘုဒ္ဓဥဒ္ဒသမီးတွေလက်ရှိမှာမိမိကိုလေချစ်တဲ့သူခဲတဲ့သူတွေပေါ်လို့မိမိက ပဲကိစ္စလေးပဲဖြစ်ဖြစ်ဘာလေးပဲပြောပြောဘာလေးပဲလုပ်လို့အစီအပြေအောင်မြင်မယ်ဆိုတဲ့နမိတ်ကလေးကိုတွေ့ရပါတယ်။ဥစ္စာပစ္စည်းနဲ့ပတ်သက်ရင်မရှိဘူးလားဆိုတော့လည်းပဲရှိတယ်ရှိလားဆိုတော့လည်းမရှိဘူးအဲ့တော့ဘယ်လိုဖြစ်နေလဲဆိုတော့ဥစ္စာပစ္စည်းငွေချင်းနဲ့ပတ်သက်ပြီးတော့ဝင်တော့ဝင်နေဒါပေမဲ့အဲ့ဝင်တဲ့ဥစ္စာကပြန်ပြီးတော့မှအပြည့်အဝပြန်ထွက်နေတယ်လို့တွေ့ရ
မွေးဖြစ်ဆိုထားတဲ့မိတ်ဆွေမိမိဘက်ကနေပြီးတော့အမှန်ကောင်းကောင်းနဲ့အောင်မြင်မယ်လို့တွေးရပါတယ်။ဒါပြင်နိုင်ငံခြားသွားမယ်လို့ရည်ရွယ်ထားတဲ့မိတ်ဆွေတွေဗီဇာကက်ကဲရှိနေတဲ့မိတ်ဆွေတွေအားလုံးအဆင်ပြေမယ်လို့လည်းတွေးရပါတယ်။အိမ်နဲ့ပတ်သက်ပြီးတော့နောက်ဆန်တွေတင်းနေရတယ်။အိမ်နဲ့ပတ်သက်ပြီးစိတ်တွေတအားရှုပ်ထွေးနေရတယ်။ဘာတွေကိုရှုပ်လို့ရှုပ်မမသိပဲနဲ့အိမ်နဲ့ပတ်သက်ပြီးတော့မွန်းချက်မှုတွေကြုံတွေ့နေရတယ်။အဲ့တော့အိမ်ရောင်းဝယ်လုပ်ကြတဲ့သူတွေဆိုရင်ဒီတစ်ပတ်ထဲမှာအိမ်ရောင်းဝယ်မဖြစ်ပါဘူး။အိမ်ရောင်းဝယ်ပြတ်တက်ပါတယ်။ဒါကြောင့်စကားပြောတာဆိုတာလေးတွေမှလည်းပဲအလို့အကျုံမပြောမိစေပဲနဲ့ခဏလေးထိန်းထားနိုင်နေဆိုရင်ပို့ပြီးတော့အဆင်ပြေပါလိမ့်မယ်။ဆွေမျိုးညီကိုမောင်နှမနဲ့ပတ်သက်ရင်တရင်ဆိုးတွေကြားတတ်တယ်။သူတို့ရင်နဲ့ပတ်သက်ပြီးတော့အစင်မပြေမှုတည်နေကြတဲ့တည်းကျမ်းမကြီးမကောင်းတဲ့တည်နေကြတဲ့တည်းဒါကြောင့်ဆွေမျိုးသားချင်းအတွက်ပူပန်နေရတယ်လို့တွေ့ရပါတယ်။ရန်အန်ရည်နဲ့ပတ်သက်ပြီးတော့အတိုက်ခိုက်နောက်ဆက်ကလေးတွေရှိနေတယ်။အဲ့တော့အဲ့ဒီအတိုက်ခိုက်တွေဟာမိမိကိုလဲပြူသွားအောင်စိတ်တက်တွေကောနောက်ပြီးမိမိရဲ့ငွေကြေးတွေရောမိမိရဲ့လုပ်ငန်းတွေရောလဲပြူသွားနိုင်အောင်တိုက်ခိုက်နေပါတယ်။ဒါကြောင့်ဘေးမဆိုင်ပြပါ။အဲ့တော့အဲ့ဒီအတိုက်ခိုက်တွေကိုတိုက်ခိုက်မခံကျင်ဘူးဆိုရင်ဘာလုပ်ရလဲဆိုတော့ဘာသာရေးစေတနာအများများလုပ်ပါဘာသာရေးအဋ္ဌံတွေကိုလုပ်ပြီးပါအထူးသဖြင့်တန်ဖိုးတီဂါထာကိုနေ့စဉ်မပြတ်မကွက်အဋ္ဌံပရိစိတ်တာတော်၎င်းရွတ်ဖတ်တရစရာတော်၎င်းလုပ်ပြီးပါအဲ့တော့ကိုနိုင်တဲ့လောက်လုပ်ပါဒီနေ့ကိုကိုက18ခေါက်လို့တက်နိုင်နေဆိုလို့ချင်းတန်ဖိုးတီကို18ခေါက်ရွတ်ပါပရိစိတ်နိုင်တဲ့သူကတော့အနည်းဆုံး100လုံးပရိမှာတပတ်လောက်ပေါ့နော်တပုတ်ကိုတစ်လုံးချပြီးတော့မှတပတ်လောက်စိတ်နိုင်နေဆိုရင်လည်းပဲပို့ပြီးတော့ကောင်းပါတယ်အချီးရင်းနဲ့ပတ်သက်ပြီးတော့အချစ်တစ်တွေတွေ့ရတတ်ပါတယ်။အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့အိမ်တော်ကြီးဒီဇနီးမောင်နှံမိသားစုပေါ့နော်။ဖျားဖူးသွားတာ၊အလဲပက်တွေသွားတာ၊အလူတန်းတွေလောက်ရတာမျိုးတွေကြုံရတတ်ပါတယ်။ကျမကြီးနဲ့ပတ်သက်ပြီးတော့စိုးချိုးမရှိပါဘူး။ဒါပေမဲ့အရန်သွားတာလာတာတွေတအားများရင်တော့ခြေထောက်တွေကိုက်တာ၊ခြေထောက်ကလေးတွေယောင်လာတာမျိုးအဆင့်မြင့်ကလေးတွေနာလာတာမျိုးတွေဖြစ်တတ်ပါတယ်။ငြိမ်းချမ်းမှုကြီးတဲ့အခါမှာဒီတစ်ပတ်ရဲ့ငြိမ်းချမ်းခြင်းတွေဟာမိမိစီကိုဘယ်ကိစ္စလေးပဲဖြစ်ဖြစ်ဘာလေးပဲပြောပြောငြိမ်းချမ်းမှုတွေတစ်ခုပြီးတစ်ခုရရှိလာမှာပဲဖြစ်ပါတယ်။နောက်တစ်ခုကအလုတ်လျှောက်ထားတဲ့သူတွေလစာကောင်းကောင်းအလုတ်ကောင်းကောင်းနဲ့ဒီတစ်ပတ်အတော်တွေကျင်းတည်ပေါ့ရမယ်လို့တွေ့ရပါတယ်နော်။ကံခွင်ကြီးတွေတောင်းရှိပါတယ်။ကံခွင်လန်းကောင်းပါတယ်။ထီတို့ကံဆန်းလို့သူမိတ်ဆွေတွေဒီတစ်ပတ်မှာနှစ်တလုံးကိုအပိုင်ကံပြီးတော့ထီတို့ကံဆန်းမယ်ဆိုရင်ဒီကံအားလည်းကောင်းပြီပါပဲဖြစ်ပါတယ်။နိုင်ငံခြားသွားလို့သူတွေနိုင်ငံခြားကမှရှိနေတဲ့အလုပ်လုပ်ကြနေတဲ့သူတွေအလုပ်ကံအရန်ကောင်းနေပါတယ်။အလုပ်ခရီးနဲ့ပတ်သက်ပြီးတော့လည်းအဆင်ပြေမယ်လို့တွေ့ရပါတယ်။လက်လာပါနဲ့ပတ်သက်ရင်တော့မိမိမှာဝင်လာတယ်။ဒါပေမဲ့အဲ့မိမိစီမှာမစုမိပဲနဲ့ငွေမမြဲပဲနဲ့တောင်းလျှောက်အထွက်ကျန်းနေတာမျိုးတွေဖြစ်တတ်ပါတယ်။အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဘာတွေရှိလဲ။ပူပန်စရာမရှိတဲ့အပြင်ချစ်သူခင်သူတွေပေါများပြီးတော့မိမိပါမိတ်ဆွေတစ်တေဆက်ဆံရမယ်မိတ်ဆွေတစ်တေရဲ့အကူအညီကောင်းတွေကိုရရှိမယ်ဆိုတဲ့နမိတ်ကလေးပဲတွေ့ရပါတယ်နော်
Udah udah tapi mesin itu siapa ada pesa? Ubi kengkau jadi yali pi cemari. Judul saya me jadi yali ga. Mimi di ngapa ya ma? Tahu ne petede ya? Ma ulu tahu lo tahu juru mau jazi tahu lo. Alu tahu ne petede saatau payali gu. Mimi di ngapa ya ma dolegau saya piya ma dolegau sekian udah cepi. Yang mau wabah ni lepo lantelu kupi cene iye jagli riha sibi me dudu ya barisi. จ้าทวีตาทวีอยู่พบโยปิมาเว็บเพจไปจ้าทวีตาทวีนี่เลสิลงนี่เลยลงเลยดีมาซาซาอย่าอย่าแค่แค่ไม่ใช่เป็นเนี่ยสิ่งที่ไม่ดูดีอย่าไปมิมี่นี่เนี่ยบอกเนาะมีกินตัวละก้าวมีกินเนี่ยดูตัวมีตัวมีจีดีตัวละก้าวกูยี่ก้าวท้องแป้งก้าวนี่ยาชิเบ้ดูดีอย่าไปโอซาบิสเนี่ยปัตย์เนาะทวดจะไปเลยกิ้วใส่ปะทวดจะได้สุริยามาไอ้มาตะคู่กัดดารุนับเรื่องไอ้มาชินี่เนี่ยพิซซี่เปียวตัวดารุ อ่ะคู่แข่งรามอยู่รู้รามอยู่ดีดูยาเร่กิ้วใส่บีบ้าไม่สวยเนี่ยปัตย์ยิ่งมิมี่นี่เนี่ยไม่สวยแก่ยังเก่าเนี่ยถ้าเป็นแม่ไม่สวยแก่เก่าเนี่ยสวยไหมไม่สวยได้มาหอบไปเนี่ยที่ต้องจ่ายตาเดมีเนี่ยกูยี่เก่าปูพี่เราอยากชิดจะไปเลยแต่เจ้าไม่สวยเนี่ยปัตย์ยิ่งต้องจ่ายตาเดมีเนี่ยกูยี่บีบ้าเลยไหมเสียบีไหมนั่นคือว่าจะรอปีนี้เนี่ยปัตย์วิโรติจ้าวิโรติเต็นท์เต็นท์ดีเนี่ยไม่สวยบ้านอ่ะตัวรู้ดี
လွယ်ကူမှုမရှိဘဲနဲ့ခက်တွေ့နေတာအဲ့ဒါလေးတွေကြုံရတတ်ပါလေအိမ်နဲ့ပတ်သက်ရင်တော့မိမိအိမ်မှာစိတ်တွေရှုပ်ထွေးရတာမိုးကြက်တာဒါလေးတွေကြုံတွေ့ရပါတယ်နောက်ပြီးတော့အိမ်ရအကြီးကြီးတွေရဲ့ကျန်းမာရေးတွေကြောင့်ပူပန်ရတတ်တယ်နောက်တစ်ခုကကြတော့အလုံးလုံးနေတန်းလန်းနေလေကိုကနောက်ဆန်တီတာအတင်းနေရတတ်ပါတယ်အဲ့တော့တစ်ခုပြီးတစ်ခုဆိုသလိုအိမ်မှာတက်ကြီးရွယ်ဦးပဲရှိရှိအိမ်ကကလေးလေးတွေပဲရှိရှိကျန်းမာရေးတွေနဲ့ပတ်သက်ပြီးတော့ပူပန်နေရတာမျိုးတွေတွေ့ရပါတယ်ဆွေမျိုးညီကိုမောင်မောင်နဲ့ပတ်သက်ရင်စိတ်မကောင်းစရာလေးကြားတတ်တယ်စိတ်ရှုပ်ထွေးစရာလေးပေါ်လာတတ်တယ်မိမိရနေပြီးတော့မှငွေကြီးထောက်ပံ့ရတာကူညီပေးရတာဒါမျိုးလေးကြုံရတတ်ပါလေရန်အန်ဒီရင်လုံးဝမရှိပါဘူးရှင်ရန်အန်ဒီရင်ကင်းပါလေအချီးအေးနဲ့ပတ်သက်ပြီးတော့အလွန်ကိုမျက်နှာပွင့်လန်းပါလိမ့်မယ်အချီးရန်ကောင်းနေအိမ်တော်ကြီးနဲ့ပတ်သက်ပြီးဆိုရင်လည်းပဲမိမိအိမ်တော်ဘက်ရဲ့ကျမ်းမာရေး view site ပြီးပါကျမ်းမာရေးထူထားတတ်ပါတယ်အကျောဒုက္ခပြတတ်ပါတယ်ဂိူးစိတ်ပါမိမိကိုယ်တိုင်ရဲ့ကျမ်းမာရေးကကြတော့ဒူးနာတာအထိုင်ထားတွေမကောင်းတာဒူးကြိုက်တာမျိုးတွေဖြစ်တတ်ပါတယ်ဂိူးစိတ်ပြပါကံနဲ့ပတ်သက်ပြီးကြည့်တဲ့အခါမှာဒီတစ်ပတ်မှာကံအားအလွန်နှဲနေပါတယ်နောက်ပြီးတော့မိမိရဲ့အိမ်နာပတ်ဝန်းကျင်ထဲမှာနာရီသတင်းတွေကြားတတ်တယ်အဲ့လိုနိုင်တဲ့ကြားပြီဆိုရင်မိမိကမသွားပါနဲ့တကယ်အလှလုပ်တဲ့နေ့ဆိုရင်တော့သွားလိုက်ပါအဲ့ဒါဆိုရင်တော့ကိုတက်နိုင်တာလေးကိုလှူရင်းနဲ့ပဲကိုမခိုက်တော့ဘူးပေါ့နော်မဟုတ်ပဲနဲ့အဲ့ဒီလိုမျိုးမဟုတ်ပဲနဲ့အလှူရှိတဲ့နေ့မှာမသွားပဲနဲ့နိုင်ပေါ်တဲ့အချိန်မှာသွားလိုက်ပြီဆိုရင်တော့မိမိလည်းကျန်းမာရေးတွေလိုက်ညံ့တတ်ပါတယ်ကံနဲ့ပတ်သက်ပြီးတော့ကြည့်တဲ့အခါမှာကံဒီအလွန်ကိုပိတ်နေတတ်ပါတယ်ဒါကြောင့်မို့လို့ကံနဲ့ပတ်သက်ပြီးတော့ဂရုစိတ်ပါထီထူးကန်ဆန်းလိုသူတွေနောက်ပြီးတော့ကန်နဲ့ပတ်သက်ပြီးတော့တခုခုလောက်ကင်မဲ့သူတွေရှော့ပြီးတော့လောက်ပါအဲ့တော့တကယ်လို့ထီထူးကန်ဆန်းကျင်နေဆိုရင်6တလုံးကိုအပိုင်ကန်ပြီးတော့မှထီထူးကန်ဆန်းမှာဒါပေမဲ့လည်းပဲအရန်ကန်ရောမလုပ်ပါနဲ့ရှော့ရှော့ပေါ့ပေါ့လုပ်ပါလက်လာပါနဲ့ပတ်သက်ပြီးတော့ဝင်တော့ဝင်လာမယ်ဒါပေမဲ့ငွေတွေလုံးဝအဆင်မပြေပဲနဲ့တောက်လျှောက်ထွက်သွားတတ်တယ်အဲ့ထွက်သွားတာကအကျွေးတောင်တင်တတ်တယ်ဂရုစိုက်ပါနော်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဘာတွေရှိလဲတဲ့တအားကြီးဆိုရင်ပူပန်နေရတဲ့အရာမျိုးတော့မရှိပါဘူး။ဒါပေမဲ့နောက်ဆန်တင်းတင်းတင်းနဲ့ဗာလေးပဲလုံနေရတဲ့အရာလေးတွေတွေ့ရပါတယ်နော်။ဇာတာပိသသမီးတွေဦးဆရာမတပတ်စာအကောင်းဆုံးရေဒီယာလေးပေးချင်ပါတယ်။ဇာတာပိသသမီးမိတ်ဆွေမိမိအိမ်ရှိမှာဂန်းကော်ပင်အပေါက်ကလေးစိုက်ထားပါ။ဂန်းကော်ပင်ပေါက်ကလေးကိုတပတ်လုံးရေလောင်းပါပြီးရင်အမွှေးနဲ့သာလောင်းပါအဲ့လိုမျိုးတွေလောင်းပြီးတော့မှမိမိဖြစ်ချင်တဲ့ကိစ္စလေးစုတောင်းပါအညုံလေးတွေတက်လာပြီဆိုတာနဲ့ကိုယ့်ရဲ့ငွေကြီးကန်ပိတ်နေတဲ့ကန်ဒီညံ့နေတဲ့ကန်ဒီအလုံးပြောင်းလဲပြီးတော့မှအလုံးကိုကန်ကောင်းလာမယ်တင်မှာတွေ့ရပါတယ်ရှင်တောက်ကြသားသမီးတွေကိုဟောပြောပေးမှာပဲဖြစ်ပါတယ်တောက်ကြလေးမျောနေပါတယ်တဲ့ဟုတ်ကဲ့ပါတောက်ကြလေးကိုစတင်ပြီးတော့ဟောပါတော့မယ်တောက်ကြသားသမီးတွေလက်ရှိမှာအလုံးမှာအဆင်ပြေမလို့လို့နဲ့လေ
အခက်တွေ့နေတာမျိုးလေးကျွမ်းတက်ပါတယ်အဓိကတော့စာရွက်စာတမ်းမှာစာရွက်စာတမ်းနဲ့ပတ်သက်ပြီးတော့စိတ်ညစ်ရတတ်ပါတယ်နောက်ပြီးတော့အရောင်းဝယ်လုပ်ကြတဲ့သူတွေကကြတော့စိုင်ကန်းနဲ့ပတ်သက်ပြီးတော့စိတ်ညစ်ရတတ်ပါတယ်အဲ့တော့စိုင်ကန်းနဲ့ပတ်သက်ပြီးတော့စိတ်ညစ်ရတာနောက်နေရပေါ့စိုင်နေရနဲ့ပတ်သက်ပြီးတော့စိတ်ညစ်ရတာအဲ့ဒါလေးတွေတွေ့ရပါတယ်ဥစားပစ္စည်းနဲ့ပတ်သက်ရင်တော့ထွက်နေတတ်ပါတယ်ရှိတာလေးတွေထုတ်သုံးနေရတယ်အဲ့တော့မိမိစီကိုဝင်မလာသေးဘူးဒါပေမဲ့လက်တလုံးကတော့တောက်လျှောက်ထွက်တည်ရမ်းများပြီးတော့ထုတ်သုံးနေရတယ်မိတ်ဆွေကံကိုကြည့်တဲ့အခါမှာမိတ်ဆွေတွေကမိမိကိုဒုက္ခတွေပြတတ်ပါတယ်အထူးသဖြင့်အာမခံတဲ့ကိစ္စငွေကြေးနဲ့ပတ်သက်ပြီးတော့အာမခံတာခေါင်းခံတာတွေလုံးဝမလုပ်ပါနဲ့အိမ်နဲ့ပတ်သက်ပြီးတော့အိမ်ကံကောင်းပါတယ်အိမ်ရဲ့သားသမီးတွေဒါမှမဟုတ်ချင်းလည်းပဲကိုယ့်ရဲ့ဟုတ်ကောပေါ့နော်ဆွေမျိုးတွေအဲနောက်တစ်ခုကကျတော့ကိုယ့်ရဲ့မိဘတွေကိုယ့်ရဲ့အိမ်တော်ဘက်တွေသူတို့တွေကကိုယ်ဝိုင်းပြီးပန်ဖို့တဲ့အတွက်ကြောင့်မလို့အိမ်နဲ့ပတ်သက်ပြီးတော့ကံကောင်းပါတယ်ညီကောင်မတော်မကလည်းအရန်ကောင်းပါတယ်ညီကောင်မတော်မတွေကကိုယ့်ကိုကူညီပါလိမ့်မယ်ထောက်ပံ့ပါလိမ့်မယ်ညီကောင်မတော်မမရှိတဲ့သူတွေကကျတော့ညီကောင်မတော်မလိုနေတဲ့တငယ်ချင်းကောင်းတွေရဲ့အကူအညီကောင်းတွေကိုရတတ်ပါတယ်နော်နောက်တစ်ခုကကျတော့နိုင်ငံခြားသွားခြင်းတဲ့သူတွေနိုင်ငံရဲ့ခြားသွားဖို့ရှိနေပါပြီနေနေပါပြီတင်တန်းတက်လို့သူတွေလည်းပဲတင်တန်းဒီတစ်ပတ်တည်းမှာကျင်းပြီးပေါ့ဆက်တွေကောင်းရရှိပြီးတော့တင်တန်းတွေတက်ရပါတော့မယ်။နောက်အိမ်ရောင်းဝယ်လုပ်ကြခြင်းတဲ့မိတ်ဆွေတွေလည်းပဲဒီတစ်ပတ်တည်းမှာအိမ်ရောင်းဝယ်အလွန်ကိုကောင်းနေပါတယ်။မိမိအိမ်ရောက်ထပ်မယ်လို့တွေ့ရပါတယ်။တိုက်ခန်းဆိုလည်းရောက်ထပ်ပါလိမ့်မယ်။ဝယ်ခြင်းနဲ့ဆိုရင်လည်းပဲရှောက်ရှောက်ရှူရှူနဲ့ဝယ်ပြစ်ပါလိမ့်မယ်။မြည်တဲ့ပတ်သက်ပြီးရောင်းဝယ်တော့နှောင့်နှေးနေပါလိမ့်မယ်နော်။ရန်အနေယူကြည့်တဲ့အခါမှာကိုတိုက်ခိုက်နေတာကကိုထက်အသက်ကြီးတဲ့သူတွေကကိုတိုက်ခိုက်နေတာမျိုးတွေဖြစ်တတ်ပါတယ်ဒါကို view စိတ်ပါအဲ့ဒီအသက်ကြီးတဲ့သူတွေကကိုတိုက်ခိုက်တဲ့အခါမှာပြောမဆိုမတွေကိုကပြန်ပြီးတော့ဖြစ်သွားတာမျိုးတွေကြုံရတတ်တယ်အဲ့တော့လုံးဝပြောမဆိုမမဖြစ်ပါနဲ့ကျူးကြီးဆယ်ပါထိတော်ပါဆိုလို့နော်အချင်းကြီးနဲ့ပတ်သက်ပြီးတော့အလုံးကိုမျက်နှာပွင့်လန်းနေပါလိမ့်မယ်အိမ်တော်ကြီးနဲ့ပတ်သက်ပြီးကြည့်တဲ့အခါမှာမိမိအိမ်တော်ဘက်ရဲ့အလုပ်ကိန်းကောင်းကောင်းတွေကိုတရေကောင်းရရှိပြီးတော့အိမ်တော်ကြီးအေးချမ်းသာရပါလိမ့်မယ်။ကျမကြီးနဲ့ပတ်သက်ရင်တော့ view စိတ်ပါအဓိကတော့ကျမကြီးကလေအလုံးကိုဘိုက်အောင်တာနောက်တစ်ခုကကျတော့ရေချိုးနေတဲ့နားထဲကိုရေဒီဝင်တာနားနဲ့ပတ်သက်ပြီးနားကြိုက်တာနားနာတာမျိုးတွေဖြစ်တတ်တယ် view စိတ်ပြီးပါ။ငြိမ်းချမ်းမှုတွေမိမိစီကိုတစ်ခုပြီးတစ်ခုရောက်ရှိလာပါလိမ့်မယ်။အလုတ်လိုချင်နေတဲ့မိတ်ဆွေတွေလည်းပဲအလုတ်ကိုရရှိပါလိမ့်မယ်။လာစာကောင်းကောင်းလေးရရှိပါမယ်။ဒါပေမဲ့အလုတ်မှာအင်မတန်ပင်ပန်းပါလိမ့်မယ်။အလုတ်နှစ်ဆပင်ပန်းတတ်ပါလေ။တစ်ခုပြီးတစ်ခုလုတ်နေရလိမ့်မယ်။ဇယ်ဆက်တယ်လို့နော်။နားချိန်မရှိဘဲနဲ့လုတ်တီတားပိနေတတ်ပါလေ။ကံနဲ့ပတ်သက်ပြီးကြည့်တဲ့အခါမှာဒီတစ်ပတ်ရဲ့ကံအားအရန်နေပါလေ။ဒါကြောင့်ကံဆန်းပြီးအလုတ်လုတ်တဲ့လူတွေဒီတစ်ပတ်ထဲမှာတောက်ကြသားသမီးတွေကံအားကိုလျှော့ပြီးပါမိမိတွေနဲ့ညံအားကိုပို့ပြီးတော့သုံးပါ။ထီတိုးကံဆန်းလူတွေကဒီတစ်ပတ်တည်းမှာငါးတလုံးကိုပိုင်ကန်ပြီးတော့မှထီတို့ကန်ဆန်းမှာဒါပေမဲ့ညံသုံးပါနော်လက်လာပါနဲ့ပတ်သက်ရင်လက်လာပါတွေပိတ်ဆို့နေတာလက်လာပါတွေမပွင့်သေးတာဝင်တော့ဝင်လာမယ်ဒါပေမဲ့အဲ့ဝင်လာတဲ့ဥစ္စာမိမိတွေအချင်းကြီးဖြစ်သွားတာအဲ့မျိုးလေးကြုံရတတ်တယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာပါတွေရှိလေတဲ့ဘသူတော်မှမပူပါဘူးဒါပေမဲ့ခလေးလေးတွေအတွက်တော့ပူပန်ရတတ်တယ်ခလေးလေးတွေကြမ်းမာရင်မကောင်းတာလို့အမြင့်ရည်ပြုတ်ကြတာမျိုးလေးတွေကြုံရတတ်တယ်ဒါကို view ဆိုင်ပေးပါတောက်ကြသားသမီးတွေအတွက်တပတ်စာဆရာမရည်ရည်လေးပြီးခြင်းပါလေရှင်တောက်ကြသားသမီးတွေမိမိအနေနဲ့လေအိမ်မှာဘာတစ်ပင်မဲ့ရှိရှိတစ်ပင်တွေကိုရေမြဲနဲ့လောင်းလောင်းပြီးတော့ပုံညံ့နေတဲ့အညံ့တွေကိုဆူတောင်းလိုက်မယ်ဆိုလို့ချင်းဒီတစ်ပင်ကအညွတ်တက်လာတဲ့ဓာတ်နောက်ပြီးတော့ရေဓာတ်အဲ့ဒါတွေဟာမိမိတို့အစဉ်ပြေပြီးတော့မှလုပ်ငန်းကိန်းကနေအစဉ်ပြေမယ်ရောင်းဝယ်တွေပွင့်လန်းမယ်နောက်ပြီးတော့ပြောဆိုရေးရာကိစ္စမှန်သမျှအောင်မြင်မယ်လို့တွေ့ရပါတယ်ရှင်စနေသားသမီးကိုရောက်သွားပြီနော်စနေသားသမီးတွေနားထောင်ပေးပါရှင်စနေသားသမီးတွေလက်ရှိအခြေအနေမှာလေကိုလုံနေတဲ့အရာလေးတွေမှာလမ်းပြောက်သွားတတ်ပါတယ်အဲ့တော့လမ်းပြောက်တယ်ဆိုတာဘာလို့လို့ဘာကံမှမသိဘူးပေါ်လို့ကကောင်းလို့လို့ဒီကလို့ကကောင်းလို့လို့ ਨੇ အချင်းကြီးကုန်နေတတ်ပါတယ်နော်ဥစ္စာပစ္စည်းနဲ့ပတ်သက်ရင်မိမိမှာရှိနေတဲ့ပစ္စည်းလေးတွေထွက်တတ်တယ်အဲ့တော့ထွက်တတ်တယ်ဆိုတဲ့နေရာမှာကို့အတွက်တကယ်ကိုအသုံးလို့လို့ထွက်လိုက်တာဆိုရင်တော့ပြီးရင်အဲ့ဒီအလုပ်တစ်ခုကနေပြန်ရပြီးတော့မှဒီဟာလေးကပြန်ဝင်ဖို့ရှိတယ်အဲ့လိုမျိုးမဟုတ်ဘဲနဲ့တစ်ခုခုကိုလိုအပ်နေလို့ဆိုပြီးတော့ကိုကဝယ်ပြီးသုံးလိုက်တယ်ခုမှလုံအားအရန်နေနေတယ်ဆိုရင်တော့အဲ့ဒီပစ္စည်းကဆုံးရှုံးသွားတတ်ပါတယ်နော်အဲ့တော့တခါတည်းပဲအပြည့်ရောင်းပါမိတ်ဆွေကံကိုကြည့်တဲ့အခါမှာမိမိကိုမိတ်ဆွေတွေက
ညိုညင်တာနောက်ပြီးတော့မိကိုမိတ်ဆွေတွေကမခေါ်နိုင်မပြောနိုင်နေဖြစ်နေတာဒါမျိုးလေးကြုံရတတ်ပါတယ်အိမ်နဲ့ပတ်သက်ပြီးတော့အိမ်မှာအလှူဒန်းတွေလိုရတတ်ပါတယ်အိမ်နဲ့ပတ်သက်ပြီးတော့ဒီအေယောဘုန်းကြီးတန်ဃာတော်တွေကိုပြေးပြီးတော့မှအလှူတန်းတွေလောက်ရတာမျိုးကျွန်တော်တက်တဲ့အိမ်သက်မင်္ဂလာတို့အိမ်သက်မင်္ဂလာတို့ဒါမျိုးလေးတွေလောက်ရတတ်ပါတယ်အရန်ကောင်းနေနောက်တစ်ခါကျတော့အိမ်ရအကြီးကဲအလုတ်ကဲတစ်ခုအစီပြေပြီးတော့အိမ်မှာလက်ရွှင်တာကိုရွှင်တာမဟုတ်ဘူးအိမ်ရအကြီးကဲရွှင်တာအိမ်ရအကြီးကဲရွှင်တော့ကိုကမုန်းဖို့ရတာအဲ့ဒါလေးတော့တွေ့ရတယ်နော်ဆွေမျိုးညီကိုမောင်နှမနဲ့ပတ်သက်ပြီးသတင်းကောင်းတွေကြားတတ်တယ်မိမိမှာတော့အလုံးမရှိသေးဘူးတကယ်လို့အလုံးရှိနေလဲပဲလာကုန်မှငွေရဝင်မယ်လာမကုန်သေးတဲ့အတွက်ကြောင့်ငွေမဝင်သေးဘူးဆိုတဲ့မိတ်ဆွေတွေနောက်ပြီးတော့အရောင်းဝယ်တော့လုတ်ကန်နေတယ်ဒါပေမဲ့ဒီဈေးအရင်ကိုပြန်ပြန်ရင်းပြီးတော့ထည့်နေရတယ်ခုမှသုံးရတယ်လို့မရှိဘူးဆိုတဲ့မိတ်ဆွေတွေဆွေမျိုးသားချင်းစီကနေပြီးတော့ငွေပို့မယ်လို့သတင်းကောင်းကြားရလိမ့်မယ်နော်ရန်အန်ဒီရဲ့အတိုက်ခိုက်အနောက်ရှယ်ရှိပါတယ်အဲ့ဒါကကိုယ့်ရဲ့အနည်းဆုံးလူမှရှိနေတယ်သတိထားပေးနော်အခြေအနေနဲ့ပတ်သက်ပြီးတော့အခြေအကံရန်ကောင်းနေချစ်သူအစ်စ်တွေလည်းရတတ်တယ်ချစ်သူရှိနေပါလေတဲ့လေတခြားလူတွေရဲ့ချစ်ချင်းစိတ်ဝင်စားခြင်းကိုလည်းခံရတတ်တယ်အိမ်တော်ရှင်အဲမိတ်ဆွေတွေအတွက်ကကြတော့အိမ်မှာသားသမီးယရနာလေးတွေထွန်းကားတတ်ပါတယ်တကယ်လို့သားသမီးယရနာထွန်းကားပြီးသားဆိုရင်လည်းပဲအဲ့သားသမီးကနေပြီးတော့ကံနမိတ်တွေကောင်းပြီးတော့မှသားသမီးရဲ့နှုတ်ကထွက်လိုက်တဲ့အကြောင်းအရာလေးကြောင့်မလို့ကံတွေပွင့်ပြီးတော့လက်လာပါတယ်ရတတ်ပါတယ်မိကျမ်းမာရေးနဲ့ပတ်သက်ရင်တော့အဓိကခားကြိုက်တာခားနာတာမျိုးတွေဖြစ်တတ်ပါတယ်ဘယ်လိုဆိုင်ပါအဓိကတော့အရင်ရှည်တဲ့သူတွေနောက်ပြီးတော့ကြောရိုးရှည်တဲ့သူပေါ့နော်ခားတန်လေးတွေရှည်တဲ့သူတွေအရင်ကုန်းတာတွေကြွားတာတွေမလုပ်ပါနဲ့ခားတွေအကျော်ညက်သွားတတ်ညက်သွားတတ်ပါတယ်နောက်ပြီးတော့အလေးပင်အရင်မားတဲ့နေရာမှာဂယုဆိုင်ပေးပါငြိမ်းချမ်းမှုကြီးတဲ့အခါမှာဒီတစ်ပတ်အတွက်ငြိမ်းချမ်းခြင်းတွေရောက်ရှိလာပါလိမ့်မယ်ကံအားတွေလည်းအရင်ကောင်းနေပါတယ်မိမိအတွက်တရင်ကောင်းတွေလည်းကြားတတ်ပါတယ်အလုံးနဲ့ပတ်သက်ရင်အလုံးကင်ကောင်းအခွင့်လန်းကောင်းနောက်ပြီးတော့ရောင်းပန်းဝယ်ပန်းကောင်းအဲ့လိုမျိုးလေးတွေတရင်ကောင်းကြားပြီးတော့မှရောင်းပန်းဝယ်ပန်းတွေလည်းပွင့်လန်းလာမယ်လို့တွေ့ရပါတယ်ကံနဲ့ပတ်သက်ပြီးတော့ပထမဆုံးဆင်မပြောခဲ့သလိုပဲလုံနေတဲ့အရာကတို့လို့တန်းလိုက်ဖြစ်ပြီးတော့ဟိုဟာလို့ဟာကောင်းလို့လို့ဒီဟာလို့ဟာကောင်းလို့လို့နဲ့အဲ့လိုအချိန်ကုန်နေတဲ့အရာတွေဖယ်ရှားလိုက်ပါအဲ့လိုမျိုးမဟုတ်ပဲနဲ့စိတ်တက်ကိုခိုင်ခိုင်မာမာထားပြီးတော့ငါဒါကိုလို့ကိုလို့ရမယ်ဒါလို့ရင်ငါဖြစ်ကိုဖြစ်ရမယ်ဆိုတော့စိတ်ထဲကိုထည့်ထားပေးပါအဲ့တော့ဆိုရင်တော့မကြပါဘူးဒီတစ်ပတ်တော့ဒီမှာကျိမ့်စီပေါဖြစ်လာပါလိမ့်မယ်လက်လာပါနဲ့ပတ်သက်ရင်တော့လက်တွေအလုံးရှင်လန်းလာပါလိမ့်မယ်အဲ့တော့မိမိကဝင်ဖို့မရှိဘူးဆိုရင်တော့မိမိရဲ့အကြီးကဲမိမိရဲ့ဆွေမျိုးညီကိုမောင်နှမမိတ်ဆွေကိုနဲ့ပတ်သက်တဲ့သူတွေကဝင်ပြီးတော့မှကိုယ့်ကိုငွေချင်းနဲ့ပတ်သက်ပြီးအကူအညီကောင်းထောက်ပံ့ကောင်းတွေကိုပေးလာပါလိမ့်မယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဘာတွေရှိလဲတဲ့အဓိကတော့မိမိကိစ္စမဟုတ်ဘဲနဲ့အဲမိမိအိမ်သားမှာရှိနေတဲ့ပတ်ဝန်းကျင်တွေဒါမှမဟုတ်ရင်လည်းပဲမိမိရင်းနှီးဆုံးခင်ပင်ရတဲ့လူတွေအိမ်မှာမီးလန်တာမျိုးပြင်းစစ်ဝါယာရှော့ဖြစ်တာမျိုးအဲ့လိုမျိုးတွေတွေ့ရတတ်ပါတယ်ဒါကြောင့်ဂယုဆိုင်ပြီးတော့သတိပေးလိုက်ပါနော်စနေသားသမီးမိတ်ဆွေတွေအတွက်ကိုဆရာမတပတ်စာရေရလေးပေးချင်ပါတယ်စနေသားသမီးမိတ်ဆွေတွေဒီတပတ်မှာကိုလုံးချင်တဲ့အရာလေးတွေရောင်းဝယ်ကောင်းချင်တာလက်ပွင့်ချင်တာအတိုက်ခံနေကင်းချင်တာငွေကြီးနဲ့ပတ်သက်ပြီးတော့ငွေရှာရလွဲကူချင်တာနောက်ပြီးတော့ဘဲကိစ္စမဆိုလူမှုရေးနဲ့ပတ်သက်ပြီးတော့ပြောတာဆိုတာကိစ္စဝဝအဆင်ပြေအောင်မြင်ချင်နေဆိုရင်ကြွက်ကိုအစာကျွေးပါတဲ့အဲ့တော့ခဝဲဝဲမှာကျွေးပါအိမ်မှာကျွေးလိုက်ရင်တော့ကြွက်တွေပေါ်လာပါလိမ့်မယ်ဈေးထဲမှာဆိုရင်တော့အဆင်ပြေတဲ့ဈေးမှာရှိနေတဲ့ကြွက်တွေကိုအစာကျွေးပါကျွက်တွေအစာကျွက်လေးတွေအစာစားပါနော်သူပဲပြောလိုက်သူကသူကျွက်ပဲစားစားဘာပဲစားစားဒါပေမဲ့ကိုကျွေးတာတော့ကျွက်ပဲနော်အဲ့လိုမျိုးလေးလုပ်လိုက်မယ်ဆိုလို့ချင်းရင်ကိုလုပ်တဲ့အရာတွေအားလုံးအစီအပြီးချုံးဝေမယ်လို့တွေ့ရပါတယ်ရှင်စနေသားသမီးတွေဇမလေးထီထိုးကန်စားမှုထီနံပါတ်လေးပြောလိုက်ပါမယ်ဇမအဲ့လိုမျိုးလေးဒလဇက်ဟောပြီးသွားပြီဆိုလို့ချင်းထီနံပါတ်ပထုပါသွားရင်ရှိတယ်မပါသွားရင်လည်းရှိတယ်နော်ခွင့်လွတ်ပါအဲ့တော့တနင်္ဂနွေကနေပြီးတော့စနေအထိပေါ်တပတ်စာဟောစတဲ့လေးတွေဆရာမဟောပြောပေးခဲ့တာပါအခုလို့ဆရာမဘက်ကနေပြီးတော့ကိုနီရဲ့တာသမီမိတ်ဆွေတွေအားလုံးကိုမေတ္တာတက်တက်စေတနာတက်တက်ဖြင့်ဟောပြောပေးထားရတဲ့အကျိုးအကြောင်းကိုနီရဲ့တာသမီမိတ်ဆွေတွေစိတ်ချမ်းသာကိုကျမ်းမာလူရင်းစနာတွေပြည့်စုံပြီးရောင်းပန်းဝယ်ပန်းတွေလည်းပွင့်လန်းကြပါစေအလုတ်ကင်တွေလည်းကောင်းပါစေကံတွေလည်းကောင်းပါစေလုံသမျှအရာရာဆင်ပြေပါစေပြောဆိုသမျှအရာအားလုံးလည်းအားဆက်ရှာဆက်တွေကောင်းရပါစေလို့ဆရာမကစီတောင်းမြစ်တာတွေလိုက်လိုက်လေလေပို့တာရင်းနေဆရာမရဲ့ဒီ live play ကိုဆရာမနားပါတော့မယ်ရှင်
ကျေးဇူးများဤတင်ပါတယ်